ဆရာနာသိမှုကိုပုံစံမျိုးစုံနဲ့ဆန့်ကျင်နေတဲ့ပြည်သူတွေဟာအခွန်မဆောင်ခြင်းမီတာမဆောင်ခြင်းအပြင်လည်းအာဏာရှင်ကိုဆက်လက်တော်လှန်နေကြတာပါ။အခုဆရာနာသိမှု9လကျော်ကြာလာတဲ့အချိန်မှာတော့စစ်ကောင်စီအနေနဲ့ပြည်သူတွေကိုမီတာဆောင်ဖို့အတွက်ဖိအားပေးချင်းချောက်တာတွေမျိုးစုံလုပ်လာတာကိုတွေ့ရပါတယ်။ဒီအခြေအနေတွေနဲ့ပတ်သက်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့တက်စနဲ့စွမ်းရည်ဝင်ကြီးဦးစိုးသူရထုံးကိုဆက်သွယ်မေးမြန်းထားပါတယ်။ဆရာမင်္ဂလာပါ။ကျွန်တော်တို့ဒီဘက်ရက်ပိုင်းမှာပေါ့လေနော်အထူးသဖြင့်ဒီရန်ကုန်မှာဆိုလို့ရှိရင်မီတာကပေးဖို့အတွက်စစ်ကောင်စီကနေပြီးတော့ဒီ PRP ချင်းချောက်တာတွေမီးဖြတ်တာတွေလောက်လာတာကျွန်တော်တို့တွေ့ရပါတယ်။ NUG ကလည်းဒီပြည်သူတွေအနေနဲ့မီတာကလုံးဝပေးဆောင်စရာမလိုဘူးကင်းလွတ်ခွင့်ပြုတယ်ဆိုပြီးတော့မှလည်းပြည်သူတွေကိုအသိပေးထားတာရှိတယ်ပေါ့လေ။ဆိုတော့အခုဒီရက်ပိုင်းမှာဖြစ်လာတဲ့ PRP မှုချင်းချောက်မှုတွေနဲ့ပတ်သက်လို့ဆရာတို့ဘာများပြောလို့လဲခင်ဗျာ။ဒီလိုလောက်လာတဲ့အကြောင်းကဟိုနှစ်ကြောင်းတော့ရှိမယ်ပေါ့လေ။ဒီကြောင်းကတော့ဘာလဲဆိုတော့သူတို့အနေနဲ့ငွေအမှန်တန်လိုချင်နေရလဲပါမယ်နောက်တစ်ကြောင်တော့ပါလဲဆိုတော့သူတို့ကျွန်တော်တို့တိရတော့ကလက်ရှိ franchise ကုမ္ပဏီကိုပေးထားတဲ့လုပ်ငန်းတွေအားလုံးပေါ့ရန်ကုန်နဲ့မန္တလေးပေါ့သူပြေတော့ဟိုတကယ်တမ်းလဲမြန်မာပြည်ရဲ့ပြည်စစ်တုံးဆွဲမှုရဲ့60ရာခိုင်နှုန်းကျော်ကရန်ကုန်ကဖြစ်နေဖြစ်နေရောရန်ကုန်ရဲ့ပြည်စစ်တော့ဒါဖန်ပြွေးလုပ်ငန်းတွေကိုသူတို့ကသူတို့ရဲ့ဟုတ်ဟွာပေါ့ခြိဝဘက် chronic company တို့ကိုပေးဖို့အတွက်သူတို့စဉ်းစားနေပါတယ်အဲ့တော့ဒီချိန်မှာဒါကရမှသာဖြစ်မယ်ဆိုတဲ့အခြေအနေဖြစ်ပြီးတော့သူကဒါကိုအသေးအံလုပ်နေရလို့လည်းမြင်ပါတယ်။ဟောတော့အရင်တော့ကလုပ်ခဲ့တဲ့တသိတာဆိုတာဝိညာဏမှာ CDM လုပ်ခဲ့ကြံခဲ့တဲ့သူတွေရောအီဗန်ခုနပြောတဲ့အရင်တော့ကလုပ်ခဲ့တဲ့ franchise ကုမ္ပဏီတွေကသူတို့နားလေတယ်။နားလေတော့တတ်နိုင်နေကြသူတွေလျှော့ပြီးနေကြတယ်ပေါ့။အခုကျတော့မရတော့ဘူး။သူကနောက်တစ်ယောက်ကိုသူကအကုန်လုံး level ကြီးအုပ်ချင်နေကြပြီပေါ့။ဒါကြောင့်လည်းဒီလိုကောက်ခံနေရလို့လည်းမြင်ပါတယ်။ဆိုတော့စစ်ကောင်စီအနေနဲ့ဒီလိုရက်တွေလှုပ်လာတဲ့အပေါ်မှာ NUG အနေနဲ့ပြည်သူတွေကိုဘာများတိုက်တွန်းချင်တာရှိလဲခင်ဗျ။အဲ့တော့ကျွန်တော်တို့ဘက်ကတော့ပြောချင်တာကတော့ဟိုဒီပြည်သူတွေအနေနဲ့ဆိုရင်တော့ဒါကျွန်တော်တို့အစိုးရတရားအနေနဲ့တကယ်တမ်းဆိုရင်ဒီဓာတ်ကပြီးနိုင်ဓာတ်ပြီးနိုင်ဖို့ဆိုတာကသက်ဆိုင်ရာကျွန်တော်တို့ဓာတ်ငွေဒါ Independent Power Party တုတ်တဲ့ဒီ Producer တွေစီကနေကျွန်တော်ဝယ်ရပါတယ်ဒီဝယ်နိုင်တဲ့ငွေကိုကျွန်တော်တို့ကအလကားပေးနိုင်လို့ကိုဒါကိုခွင့်ပြုခဲ့တာဒါလုပ်ခဲ့တဲ့တစ်နှစ်ကျော်ကာလလုံးပေါ့ဟလာအခုလည်းဆက်ပြီးတော့ဒါကိုဒီလိုပဲသဘောတူခဲ့တယ်နောက်ချိန်မှာကျွန်တော်တို့ဒီလိုတွေကိုလည်းပြန်ပေးပါမယ်ဆက်ပြီးပေးနိုင်တယ်ဆိုတော့နားလည်လို့ဒါကိုလုပ်တာပါအဲ့တော့ပြည်သူကကြတော့ကျွန်တော်တို့နဲ့အတူရက်တည်ခဲ့တယ်ပြည်သူတွေကိုယ်တိုင်လည်းဒီဆေးအာဏာသိမ်းမှုကိုမလိုလားဘူးနောက်တခါကျွန်တော်တို့လူသက်သေလူငယ်ပေါင်းများစွာလည်းဒီထဲမှာကျွန်တော်အသက်ပေးခဲ့ရတာလည်းအားလုံးမျက်မြင်ပဲဖြစ်တယ်။ပြည်သူအားလုံးလည်းဆန္ဒတွေကြားခဲ့ကြတယ်။ဒီနေ့ဆိုရင်လည်းလူသက်သေလူငယ်ပေါင်းများစွာကတော်ရဲတောင်ထဲမှာလာမိုးရေကြီးထဲမှာသူတို့တွေဟလာဟိုဒီပြည်သူအာဏာပြည်သူပြန်ရဖို့အတွက်သူတို့ကြိုးစားနေကြတယ်။ဒါတွေကိုကျွန်တော်တို့စာနာတဲ့အနေနဲ့မိမိတို့လည်းဒီလိုပလေးကိုလုပ်ကြနေခြင်းနဲ့မိမိတို့မိလာဖြတ်တာဒီအပေါ်မှာပဲအရန်စိတ်ကူမနေပဲနဲ့ဘလို့ကျူးစားကြမလဲဘလို့ရည်တည်လို့ရမလဲဆိုအောင်စဉ်းစားကြသိချင်ပါတယ်အဲ့တော့တကယ်မှာဒီမီတာကမဆောင်တဲ့လူတွေကိုပဲရွေးပြီးတော့မှမီးဖြတ်လို့ရလာပေါ့လေနော်တစ်ဖက်မှာရောဘလို့အကျိုးသက်ရောက်မှုတွေရှိလာလိမ့်မလဲဆရာဟိုကျွန်တော်တို့ကမြို့ပြတစ်ခုလုံးပါနေတာမီတာကမဆောင်ဘူးသူတို့ဖြတ်ချင်တယ်ဆိုလို့ချင်းသူကဖြတ်ရတာလွယ်တယ်ဒါပေမဲ့အဲ့ဒီမီတာဒီပြည့်စစ်တအားတွေကဒီကျွန်တော်ရန်ကုန်ဆိုရင်ကျမ်းပြေလို့ဒီချိန်ကာလတော့3000ကျော်ဒီကာဝတ်လောက်ကိုကျွန်တော်တုံးနေတာပါဒီထဲကနေ big club ပေါ့အမြင့်ဆုံးအားတွေကနေပြီးတော့မှဟိုကျွန်တော်က1000လောက်ကျော်သွားမယ်1000ကျော်ပဲချန်တယ်ဆိုရင်ဖြီးရာဖြစ်တဲ့ power system ပေါ့ဒီတရားလို့ထိခိုက်နေပါတယ်ဟောအကုန်လုံးကရုပ်ရည်ဒီအားရုပ်ရည်ပြန်ဆောက်လို့ပဲကိုကြံပေါ့ transformer တွေ substation တွေအကုန်လုံးမှလုပ်ပြန်ထိပါဖြစ်တဲ့ကြောင်သူတို့လို့လို့တကယ်ကြမရပါဘူးအခုလို့ကြရအောင်တော့ထောက်လန့်ပြီးတော့ကြောက်လို့နေတဲ့သဘောပါအဲ့တော့ကျွန်တော်တို့ကြောက်ရရင်တော့ကျွန်တော်တို့ဒီအနေနဲ့ကြောက်ပါလိမ့်မယ်ပြည်သူတွေကိုကျွန်တော်ဒါပဲလောလောဆယ်မှာအားပေးချင်ပါတယ်ဆိုရင်မီတာမဆောင်မဲနဲ့ဆက်ပြီးတော်လန်နေတဲ့ပြည်သူတွေကိုတော့သူတို့လုံခြုံရေးအတွက်ပေါ့လေဆရာတို့ဗာများအကြံပြုချင်တာရှိလဲပြည်သူလူထုအနေနဲ့တော့ညီညွတ်ကြဖို့တော့လိုပါတယ်ကျွန်တော်မြင်တော့တော့တော်တော်လေးလေးညီတော့ညီညွတ်ကြပါတယ်တန်းနိုင်ကြမပြေးကြပါဘူးအော်ဒါပေမဲ့တိန်တိန်ရဖောက်ပေးလိုက်တော့ဟုတ်တယ်ဖောက်ပေးလိုက်တာတကြောင်တိန်တိန်ကလာထုတ်ခါတာတကြောင်ဒီလိုမျိုးကြီးဖြစ်ကြရပဲကြောင်သူတို့ကအကြောက်တရားလေးတွေပြန်ပေါ်လာတယ်ကျွန်တော်စောစောကလည်းပြောပြပါဘူးကျွန်တော်တို့ကြောက်နေရင်တော့စိတ်ချပြီးတသက်လုံးကြောက်နေရမှာပဲအဲ့တော့ဒါတော့စိတ်ကူစရာမရှိပါဘူးအခုပြည့်စက်ပြီးဒါကမဆောင်တဲ့အတွက်ကြောင့်တော့
ခုနစီဒီယံဝန်ထမ်းလို့ကျွန်တော်နိုင်ငံရေးသမားတွေလို့ရှင်ရွေးချင်းဆက်တွေလို့တော့ရှောင်ပုံးဖို့တော့မလိုဘူးလို့ထင်ပါတယ်သူတို့လုပ်နိုင်တာကြီးပြတဲ့အလုပ်ပဲလုပ်နိုင်နေဒါတော့မှကျွန်တော်စောစောပြောသလိုပဲအားလုံးကိုချက်နိုင်ပါဘူးသူတို့ဒီတိမ်တလေတွေကိုခြောက်လန့်ပြီးတော့ဖြတ်တဲ့လုပ်ကိုလုပ်နေရပါဒါမှသူတို့ကြောက်ပြီးလာပေးကြနိုင်မယ်လို့ထင်လို့လုပ်နေတာပေါ့အဲ့တော့ကိုယ့်ဘက်ကတောက်ခံနိုင်ဖို့တော့အမှန်တရားအရေးကြီးပါတယ်ခင်ဗျာတစ်ဖက်မှာလည်းပေါ့ဆရာရဲ့ခုလိုမျိုးဖိအားပေးချင်းချောက်တာတွေရှိတဲ့အခါကျတော့တို့လုံုံရေးရမီတာဆောင်ရတဲ့အခြေအနေမျိုးလည်းရှိတယ်အဲတစ်ဖက်မှာကျတော့လည်းတချို့ကကျတော့ဒီအဲတော်လန်ရေးထဲမှာပါတာတပိုင်းအဲကို3နဲ့မီတာကိုဆောင်ရမယ်ဆိုတော့အယူဆရှိတဲ့လူတွေလည်းရှိတာပေါ့လေဆိုတော့သူတို့ဆရာတို့အနေနဲ့ဗာများပြောချင်တာရှိလဲမပြီးပါနဲ့ဟလာခုနဒီအတွက်ဝန်လုံးမူလေးဖြစ်လာခဲ့တယ်ဆိုရင်လည်းကိုကျိုးသားကြီးဖြေချင်မှာဒါဒီသူတို့အများကြီးလုပ်လို့မရပါဘူးကျွန်တော်အမြင်ရတော့အကြီးကျယ်ဖြတ်တောက်လို့ရနိုင်မယ်လို့လည်းကျွန်တော်မယူညီပါဘူးနောက်တစ်ခုကဘာလဲဆိုတော့ကိုပေးလိုက်တဲ့ငွေဒီဤသူတို့ရလက်ထဲကိုရောက်တော့မဟုတ်တဲ့အတွက်ကြောင့်ဒီငွေဒီလက်နက်ပေးကြီးတန်းနေဖြစ်လာတနပ်ဖို့ကြည်သာမှုတွေဖြစ်လာပြီးတော့ဒီခုအားလုံးလည်းမြင်တဲ့အတိုင်းပဲဒီဟိုသူတို့ပြစ်တတ်နေတာကသူတို့စကြင်တဲ့သူတောင်ပုံတော့သွေးသမားလူတောင်မှလုတ်ခွင့်ရှိနေတဲ့အချိန်ဖြစ်တဲ့လို့ကြောင့်ဒါကိုကျွန်တော်တို့အားမပေးတဲ့ဥမထင်ပါလေအဲ့ဒါခုသာသမီကိုတေးဖို့အတွက်ကြည်သာမှုပေးပါလားပေးမယ်ဆိုရင်တော့သူတို့မပြောလို့ပါဘူးအဲ့တော့တော်လိုင်းလောက်တာတစ်ပိုင်းကိုသုံးထားလို့ပေးတယ်ဆိုတာတစ်ပိုင်းဆိုတာမဟုတ်ပါဘူးတကယ်ကတော့ကိုဒီသွားပေးခြင်းကဒေါ်လာရေးကိုအားပြုတ်အောင်အားယူအောင်လုပ်တယ်လို့ကျွန်တော်တို့ကတော့ပြောချင်ပါတယ်ဟုတ်တော်တော်လေးတော့ပြည့်စုံသလောက်ရှိပါပြီဆရာဆရာအနေနဲ့ဗာများထပ်ပြီးတော့မှဖြည့်ပြီးပြောချင်တာရှိသေးတယ်ဟုတ်တခြားတော့ခရီးကြရာမရှိပါဘူးဒါပေမဲ့အားလုံးကတော့ရှင်းရတော့ရှင်းလင်းပါတယ်ကျွန်တော်တို့ဒီနားပြောတဲ့ပြည်သူတွေអော်ခဲ့တဲ့ជួយចរតាနိုင်ပဲပြည်သူអាណាပြည်သူပြန်ရဖို့ဒါဒီမိုကရေစီနဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်ထောင်နိုင်ဖို့အတွက်ကျွန်တော်ဒီချိန်မှာအားလုံးជួយသားနေပါတယ်ជួយသားနေတဲ့သူကကျွန်တော်တို့ဒီ NUD အစိုးရအခုတည်းမဟုတ်ပါဘူးဖွဲ့စည်းပေါင်းများစွာကကလေးများစွာရွေးဆက်ပေါင်းများစွာပေါ့ generation set အပါဝင် generation 8y ရောအကုန်လုံးကြိုးစားနေကြတယ်အဲ့တော့ကျွန်တော်တော်လိုင်းရေးအောင်မြင်ရမယ်လို့လည်းယုံကြည်တယ်အဲ့ဒီအတွက်ကြောင့်ဒီကားထဲမှာဖြစ်တဲ့ခက်ခဲလေးတွေကိုလည်းတင်းကြီးခံကြပါတောက်လည်းတောက်ခံကြပါကိုယ့်ရဲ့ဆန္ဒကိုနားမမထွက်နိုင်ရင်တော့မှအခုလိုပဲဒီဒါကတော့ပြီးချင်းအခွန်မဆောင်ရင်းတို့နဲ့ဆက်လက်ထုတ်ပေါ်ပြသကြပါလို့တော့ကျွန်တော်တို့ကတော့အခုချိန်မှာတိုက်တွန်းအားပေးကြပါမယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့အခုလိုပြည့်ပြည့်စုံစုံဖြည့်ချပြီးတဲ့အတွက်ဆရာဦးစိုးသူရထုံးကိုကျွန်တော်မြန်မာနိုင်ငံအနေနဲ့ကျေးဇူးအထူးပဲတင်ရှိပါရစေ။ကျွန်တော်ကတော့မြန်မာနိုင်ငံသတင်းဌာနရဲ့ရုပ်သံသတင်းတော့မင်းမင်းပါ။